ဟယ်လိုအမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာတုံးကတော့ How to cooperate run harding and VGA power shutdown sustainable ဒီခေါင်းစဉ်တစ်ခုကျွန်တော်ဒီနေ့ရှင်းပြမှာပထမဆုံးကျွန်တော်ရှင်းပြမှာပိုင်းကတော့ How to cooperate run harding and VGA ဒါက CPU လို့ခေါ်တယ်ဒီဟာ RAM လို့ခေါ်တယ် CPU ဆိုတာ Central Processing Unit ပါ RAM Runner Assessment Memory ပါ RDS ဆိုတာဟာ HDD လို့ခေါ်တယ် CPU ဆိုတာကွန်ပျူတာတစ်ခုလို့သူကနေထိတ်ချုပ်ရလုပ်ပေးတာပါ RAM ဆိုတာဟာကျွန်တော် Information Data ကိုရယူသိသိပေးတဲ့အနေအား RDS ဆိုတာကျွန်တော်တို့ရေးကြည့်တဲ့ Data ချဲ့တဲ့ Information ကိုလို့ဒီ Hardware ရဲ့ဒီအဝိုင်းပြားလေးပုံမှာသိသိတာပါဒီလိုသုံးခုပေါင်းပြီးတော့ဘယ်လိုလုပ်ဆောင်လဲဆိုတော့ကျွန်တော်ဆက်ပြီးတော့ရှင်းပြမယ်ဒီမှာဆက်ကြည့်ပြပါဒီက hardware ကနေပြီးတော့ data တွေကို run ပေါ်စီပို့လိုက်တယ် run ပေါ်လာ data တွေကို back ပေါ်စီ CPU ပို့တယ်အဲအဲ့ဒီမျိုးနေနဲ့ဒီသူတို့နေတဲ့ data information တို့ကပို့ပေါင်းရောဆောင်ရွက်တာပါကျွန်တော်တော့ဒီကိုကျွန်တော်ရှင်းပြမယ်ဟာဒီသူတို့အဒီ hardware ရဲ့ run CPU ဘယ်လိုလုပ်ဆိုတာလုပ်ဆောင်ချက်ကိုကျွန်တော်ရှင်းပြပြီးဘာဖြစ်လို့ဒီလိုကျွန်တော်ရှင်းပြလိုက်ဆိုတာဟာကွန်ပျူတာလုံးလုံးလက်ချင်မှာကွန်ပျူတာဆေးပါလုပ်ဆောင်ချက်တချို့တည်းကိုယ့်ရဲ့ information data တွေကိုဘယ်လိုလုပ်လို့ဆိုတာလဲအဘယ်ပုံမှာလုပ်လို့တာလဲအခြေခံဒီပေါ်တဲ့ရည်ကြည့်ပါတယ်အဲ့ဒါကြောင့်ကျွန်တော်နောက်တစ်ခုသင်ခန်းစာကိုဆက်ရှင်းပြမှာအဒီဟာသင်ခန်းစာက power shutdown power shutdown ဆိုတာဟာဘာလဲဆိုလို့ရှိရင်ပါဝါရှန်တာဆိုတာဟာဘာလဲဆိုလို့ရှိရင်ကျွန်တော်ရှင်းပြမယ်ပါဝါရှန်တာကတော့ခုကျွန်တော်တို့ data information တွေဒီကျွန်တော်တို့ information တွေကိုဒီ data information တွေကိုကျွန်တော်တို့လေ့ရခုနကရေးနေတဲ့ဆိုအိုင်အဲ့ဒီ AND12 ကိုအဲ့ဒီကိုရန်ကုန် ANGO ရန်ကုန်လို့အခုကျွန်တော်ရန်ကုန်ဆိုတာဆောင်းလို့ရလိုက်တယ်အဲ့ဒီရန်ကုန်ဆိုတာဆောင်းလို့လေးတွေက RAM ပေါ်မှာရှိနေတာအဲ့ဒီရန်ကုန် RAM ကို RAM ရန်ကုန်ရှိနေတဲ့ဒီကွန်ပျူတာပေါ်မှာရှန်တောင်းနေလိုက်မယ်ဆိုလို့ရှိရင်ကောင်းတာရှာတော့ပြသွားလိမ့်မယ်ဒါပေမဲ့မိမိ information ဆွရှုံးသွားလိမ့်မယ်အဲ့ဒီ information မဆွရှုံးဘူးဘာလို့လဲမဆွရှုံးရှင် set pattern လေးကိုနှိပ်ပေးရမှာ set control နဲ့ s save pattern လေးကိုနှိပ်မှသလင်းရင်ဘယ်လောက်မှသွားသေးလဲဆိုလို့ရှိရင် computer ရဲ့ hard disk တနေရာသိမ်းဆီးမဲ့တနေရာမှာသွားသေးရမယ်ရမျိုးမျိုးလေးကြည့်တဲ့ကောင်းတဲ့ hard disk တနေရာလေးမှာကျွန်တော်သိမ်းဆီးပါမယ်ဒီထဲမှာတနေရာပေါ့ file လေးပေးပြီးတော့သိမ်းဆီးရမယ်ကျွန်တော် finally ပြေးပြီးတော့သိစီလိုက်ပြီ။အဲဆိုလို့ရှိရင်ဒီ memory data နဲ့ဒီ parallel file ဟာ data မှာသိစီပဲပေါ့နေဆိုလို့ရှိရင်ဒီ RAM ဘောနေမှာလည်းစဲဒီ hard data ကိုသိစီလိုက်ပြီ။ဒီအဲဒါဆိုရင်ကျွန်တော်တို့ဒီ finally တစ်ပိုင်းပြေးပြလိုက်မယ်။ပြေးလိုက်ပြီးအမှန်ကိုရအောင်ဆိုတော့အဲဆိုရင် hard data မှာရှိမရှိကျွန်တော်တို့ပြန်စစ်ဆင်မယ်။မမောဆိုပေးလာတဲ့ file ကို hard data မှာသိစေတာမမောဆိုတဲ့ file ပြန်ကြည့်ရမယ်မမော file တော့ information လေးရှိသေးတယ်မရှိသေးတော့ကျွန်တော်တို့ပြန်ကြည့်ပါအောင်အဲကျွန်တော်ရေးထားတဲ့ file RAM ဘောအခုဖွင့်လိုက်တဲ့ file ကိုဒီ hard data နေပြီးတော့ RAM ဘောပြန်ခေါ်ပြီးတော့တင်ပေးလိုက်တာပါ hard data နေပြီးတော့ RAM ဘောပြန်ခေါ်တင်ပေးလိုက်တာပါအနေအခုဒီ RAM ဘောနဲ့ CPU စီပို့တယ်ဆိုတော့ဟာကျွန်တော်အခုမြင်နေရတဲ့ monitor မှာမြင်ဖို့အတွက်သူကပေါ်ပြပေးတယ်ပို့တာပါအဲ့ဒါကျွန်တော်တို့ IN တင် D1 WAND1 2G9 NDAIA Y မန္တလေးဆိုတာကျွန်တော်ဒေါက်တာဆောင်ကျန်ရဲ့လည်းဒါဆိုရရှိအခုရတဲ့အခုရတဲ့ I12 ကိုမန္တလေးဆိုတဲ့ဟာအဲ့ဒါထိုင်နေနေတယ်
Tadi program ini sudah biji program ini jangan lupa saya lagi. Ini biji sudah program ini saya lagi. Tadi program ini jangan lupa saya pilih dari sebuah itu. Jadi ini. Lagi ini saya lagi. Jadi aku. Tadi biji sudah tadi program ini ya di sekolah kami sih. Jangan lupa nanti. Not the game also is in the base of program and the G switch in as a scale on CPU to serve yam. Now pretty young much on this is a dinia lima, yabio shaya, but die here to south with India. Now pretty B A N D base of the dinia, yabio, and a base of the battery on the map along. And a dig on navy on me, major such in a pitchy colleague, then navy on swell yaw. Mimi, kalau selalu mudah application program ini solusi di dalam asas ni pada maya bios, kami atau dulu ya apa ni? Aku masih sembilan sen asas ni bang sudah dengan dah bila alu sembilan sen cina sudah bila alu eh Jesus dia mana? Kenapa?